အားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့အခုဘာဆိုနာအသင်းရဲ့နီးပြရိုနယ်ကူမန်ကနွေရာသီအပြောင်းရွှေ့ဈေးကွက်အတွက်ကစားမောက်တွေကိုခေါ်ယူဖို့ကလပ်အသင်းဘက်ကသူ့ကိုအင်တာမီလန်အသင်းရဲ့တိုက်စစ်မှုရိုမန်လိုလူကာကူကိုခေါ်ပေးဖို့သူတောင်းဆိုလိုက်တယ်လူကာကူကအထူးသဖြင့်အင်တာမီလန်ရဲ့အဓိကတိုက်စစ်မှုဖြစ်သလိုဒီ low striker အနေနဲ့အကောင်းဆုံးကစားနိုင်တဲ့သူ့ကိုရိုနယ်ကူမန်ကကြိုက်နှစ်သက်နေတဲ့ပုံစံပါဆိုတော့ဘာဆိုနာအသင်းရဲ့ဥက္ကဋ္ဌဖြစ်သူကိုဘာဆိုနာအသင်းရဲ့ဘုတ်ဖွဲ့ဖြစ်သူတွေကိုပါတောင်းဆိုထားတယ်ခက်တာကလူကာကူကလည်းအင်တာမီလန်ရဲ့အဓိကတိုက်စစ်မှုဖြစ်ပြီးတော့မန်ချက်စတာယူနိုက်တက်စီကနေသူတို့85တန်းထိပေးထားရတဲ့အတွက်သူ့ရဲ့ပြောင်းရွှေ့ကြီးကလည်းအနည်းဆုံး80-90လောက်ရှိတယ်ဆိုတော့ဘာဆိုနာဘက်ကနီးပြတောင်းဆိုထားတဲ့တောင်းဆိုမှုကတော့ခက်ခဲမှာတော့သေးကြတယ်နောက်တစ်ခုကတော့အခုဘာဆိုနာအသင်းရဲ့ superstar Messi ကဒီ transfer request လုပ်ပြီးတဲ့အချိန်မှာ Ronald Koeman ရဲ့အသင်းမှာဒုတိယမြောက်ခြေစမ်းပွဲအဖြစ်ကစားခဲ့တယ်ကက်တလန်နောက်ထပ် club တစ်ခုဖြစ်တဲ့ Girona နဲ့ဒီ Johan Cruyffဖလာပွဲအတွက်ကစားခဲ့တာမှာဘာဆိုနာအသင်းက3ဂိုးတကူနဲ့နိုင်ခဲ့တယ်အဲ့ဒီပွဲမှာဖိလစ်ကူတီညိုတကူသွင်းခဲ့ပြီးတော့အသင်းကောင်းဆောင်မက်ဆီ2ဂိုးသွင်းခဲ့တယ်ကော်တင်ညိုကတော့ဘာဆိုနာကိုသူရောက်ခါစားတုန်းကသူဝစ်ခဲ့တဲ့ကျောနံပါတ်14ဝစ်စင်ကစားခဲ့ပြီးမက်ဆီကတော့ပထမပိုင်းနဲ့ဒုတိယပိုင်းမှာ2ဂိုးသွင်းသွားတာပါဆိုတော့သူ့အတွက်တော့45မိနစ်နဲ့49မိနစ်မှာ2ဂိုးသွင်းပြီးတော့ဘာဆိုနာရဲ့နီးပြတဲ့လက်ထက်မှာဒီဒုတိယမြောက်ပွဲမှာပဲဂိုးသွင်းနိုင်ခဲ့တာပါဒီချိန်ထဲမှာပဲပရီးမီယာလိဂ်ကလက်စတာစီးတီးကရိုမာရဲ့ကစားသမားတစ်ယောက်ဖြစ်တဲ့အန်တာဆိုတဲ့ကစားသမားကို24.6 တန်းနဲ့ခေါ်ယူဖို့သဘောတူညီမှုရသွားပြီးတူရကီကစားသမားကိုရိုမာအနေနဲ့တရားသီအရင်ငှားချမယ်ပြီးတော့မှလက်စတာစီးတီးကအပိသက်ဝယ်မယ်ဆိုတော့ပထမတရားသီအတွက်ကိုယူရို3တန်းပေါင် 2.8 တန်းနဲ့ပေးရမယ်ပြီးတော့မှအပိသက်ဝယ်ယူခွင့်ကို21.9 တန်းနဲ့ရိုမာကသဘောတူညီမှုရခဲ့တာပါဆိုတော့အဲ့ကစားသမားကရိုမာကနေလက်စတာစီးတီးတင်းကိုပြောင်းရွှေ့လာတော့မှာဖြစ်ပါတယ်။အရင်တုန်းကဒိမတ်လေရေးစဉ်အသင်းမှာနမဲကျော်ညီနောင်2ယောက်ရှိတယ်။မိုက်ကယ်လော့ဒရက်နဲ့ဘရိုင်ယန်လော့ဒရက်2ယောက်စလုံးကတကယ်ဘောလုံးလောကရဲ့ဒိတ်ဒိတ်ခြေကစားသမားတွေဖြစ်ခဲ့ပြီးတော့အောင်မြင်ကြိုကြားခဲ့တဲ့သူပါဆိုတော့မိုက်ကယ်လော့ဒရက်ကိုဘရိုင်ယန်လော့ဒရက်တို့က1992ခုနှစ်ယူရိုပီယံချန်ပီယံဒိမတ်အသင်းမှာပါဝင်ကစားခဲ့သူတွေဖြစ်ပြီးတော့ဘောလုံးလောကမှာလည်းနာမည်ကြိုကြားသူဖြစ်ပါတယ်ဆိုတော့အထူးသဖြင့်ဘရိုင်ယန်လော့ဒရက်ကကန်ဆာရောဂါခံစားနေရတာလွန်ခဲ့တဲ့10နှစ်ထဲပါတောက်လျှောက်ကုတွေရင်းနေကဒီဟိုပြီးခဲ့တဲ့ရက်ပိုင်းကမှသူ့ရဲ့ကန်ဆာအပိသက်ပျောက်ဆုံးသွားကြောင်းသူ့ရဲ့ Twitter မှာကြေညာခဲ့တယ်ကိုပေဟေဂင်မှာရှိတဲ့နာမည်ကျော်ဆေးရုံကဆေးရုံဝန်ထမ်းတွေအားလုံးကိုကျေးဇူးတင်ကြောင်းပြောပြီးတော့သူ့ရဲ့ Twitter post မှာသူ Instagram post မှာလည်းတင်ခဲ့တယ်ဆိုတော့ဒီဒါဘလုံးလောကအတွက်လည်းသတင်းကောင်းမှာ Brian Laudrup ကိုဒီနီးပြဘွားမှာလည်းတွေ့ကောင်းတွေ့မြင်နိုင်တဲ့52နှစ်ရှိပြီသူ52နှစ်တည်းကဒီယောဂါကိုခံစားနေရတာပါနောက် Tottenham Hotspur ရဲ့နီးပြ Jose Mourinho ကကလပ်တင်းကနေထွက်ခွာပွဲရှိတယ်ဆိုပြီးသတင်းတွေထွက်နေတဲ့ကွင်းလေကစားမ Dele Alli ရဲ့သူ့နဲ့ချာမှာဘာပြဿနာမှမရှိဘူးလို့ပြောထားတယ်အဓိကဂါရဘေးကိုပြန်ခေါ်တဲ့အခါရီယယ်မက်ဒရစ်ဘက်ကတောင်းဆိုထားတဲ့ဒဲလ်အာလီကိုအငှားပြန်ချရမယ်ဆိုတဲ့အချက်ကြောင့်ဂျိုဆေမိုညိုနဲ့ဒဲလ်အာလီကြားမှာပြဿနာတွေရှိကောင်းရှိတယ်ဆိုပြီးမီဒီယာတွေကဖော်ပြမှုကိုဂျိုဆေမိုညိုကညှင်းဆိုခဲ့တာပါဒါပေမဲ့ခုလောလောဆယ်မှာဒဲလ်အာလီကကလပ်တင်းကနေထွက်ခွာရဖို့များနေတယ်ဘာကြောင့်လဲဆိုတော့Tottenham Hotspur ရဲ့ Europa League လူစင်မှာချန်လက်ချင်းခံခဲ့ရတဲ့အတွက်သူ့အနေနဲ့ဒီမြောက်လန်ဒန်ကလပ်ကနေဆွန့်ခွာသွားရဖို့ရှိနေတယ်။ Gareth ရဲ့အပြောင်းရွှေ့မှာလောက်ခလာစာအပြည့်ဝပေးချေဖို့နဲ့တက်နိုင်သမျှခံများစပါဘက်ကပေးနိုင်ဖို့ကိုပဲအဓိကညှိနှိုင်းနေသလိုတစ်ချိန်တည်းမှာပဲသူတို့အနေနဲ့နောက်ထပ်ကစားမ3ယောက်လောက်ကိုဆိုထပ်ထုတ်ဖို့လုပ်နေတယ်။လိုအပ်မှဒါကစားမအချို့ကိုပြန်လဲခေါ်ယူဖို့စောင့်ကြည့်သွားမယ်ပေါ့ဗျာသူတို့ရဲ့နံပါတ်1အဓိကပြစ်မှတ်က2021ရာသီအတွက်ဆိုပြီးသူတို့ဆိုထားပြီးသားဖြစ်ပါတယ် Chelsea အသင်းကိုပြောင်းလာတဲ့ Thiago Silva ပေါ့ Thiago Silva ကအခု PSG ကနေထွက်လာခဲ့တာပေါ့သူနောင်တလုံးဝမရဘူးလို့ပြောထားတယ်35နှစ်အရွယ်ရှိတဲ့နမေကျော်နောက်ခံလူက Champions League ဘောလုံးပွဲအပြီး Bayern Munich နဲ့ပွဲပြီးမှ Final Whistle အပြီးမှာသူဆုံးဖြတ်ချက်ချလိုက်တာက Okay PSG နဲ့ငါနဲ့ကလုံးဝကိုအနက်ဖြစ်ပြီးလုံလောက်ပြီး Paris မှာသူနေခဲ့တဲ့အခါလာအတွင်းသူစိန်ခေါ်မှုအသစ်တွေကိုပြောင်းရွှေ့ဖို့ဆုံးဖြတ်လိုက်ပြီလို့ပြောခဲ့ပြီးတော့ PSG ကနေထွက်ခွာပြီးတော့ Chelsea ကိုပြောင်းရွှေ့ခဲ့တဲ့အပေါ်ကိုနောင်တမရဘူးလို့သူကပြောခဲ့တာပါThiago Silva က Chelsea မှာတစ်နှစ်စာချုပ်လောက်ခလာစာ8000နဲ့တသိန်းကြားရရှိမှာပါ35နှစ်ရရှိတဲ့ဝါရင်နောက်ခံလူက Chelsea ရဲ့အဓိကနောက်ခံလူဖြစ်ပေါ်လာဖို့ရှိပါတယ်တစ်ချိန်တည်းမှာပဲ Watson သင်းရဲ့ပူးတွဲပိုင်ရှင်ဖြစ်တဲ့ David Gold ကဘာပြောလဲဆိုတော့ Chelsea အနေနဲ့သူတို့ကစားမကိုခေါ်ချင်နေတာကိုလက်လျှော့ဖို့ပြောထားတယ် Watson ရဲ့အဓိက player လုံးဝရောင်းချသွားမှာမဟုတ်ဘူးလို့ကြေညာထားတယ်တကယ်လို့များ Chelsea အနေနဲ့အရန်ကိုခေါ်ချင်နေဆိုရင်တော့သူတို့သတ်မှတ်ထားတဲ့ပေါင်တန်း80ကိုအပြည့်ဝပေးချေရမယ်အဲ့ဒီပတ်စံမပေးချေလို့ရှိရင်သူ့အနေနဲ့လုံးဝစဉ်းစားမှာမဟုတ်ဘူးဆိုပြီးပြက်ပြောထားတယ် Chelsea ဘက်ကတော့အဲ့ကစားမကိုစိတ်ဝင်စားတယ်အထူးသဖြင့် Frank Lampard ကလိုချင်တယ်
နောက် Juventus ကရော Atletico Madrid ကရော Barcelona တိုက်စစ်မှု Luis Suarez ကိုရဖို့အခွင့်အရေးကောင်းလာပြီး Barcelona ကLuis Suarez ကလက်ကျန်လောက်ခလာစာတနစ်စာကိုအပိသက်ပေးချေပြီးတော့မင်းထွက်သွားတော့ဆိုပြီးတော့ဆုံးဖြတ်ချက်ချလိုက်ပြီး Luis Suarez ကို Atletico Madrid ကလိုချင်တယ်Juventus ကလည်းလိုချင်တယ် Juventus ကတော့ Italian passport တက်စီယာမှာအောင်မြင်မှုမရှိတဲ့ကြောင့် Suarez ရဲ့အပြောင်းရွှေ့ကခက်ခဲသွားပေမဲ့ Atletico Madrid ကတော့ Suarez ကိုရရှိဖို့အရန်ကိုနီးစပ်သွားတဲ့အခွင့်အရေးပါရတာမှာအလွတ်ပြောင်းရွှေ့ခြင်းနဲ့ရမှာဖြစ်ပါတယ်နောက်တစ်ခုကအခု Manchester United ကစိတ်ဝင်စားနေတဲ့ဘုံမောက်ရဲ့တောင်ပန်ကစားမှာ David Brooke ကိုကလပ်တင်းကရောင်းချမှာမဟုတ်ဘူးလို့ပြောထားတယ်အထူးသဖြင့် United ကိုသူတို့တောင်းဆိုထားတာကပေါင်တန်း90ပါဆိုတော့ David Brooke ကို United ဘက်ကလည်းအဲ့လောက်ထိပေးချေလို့ခြင်းမရှိဘူးအများဆုံးပေါင်တန်း20လောက်ပဲပေးချေတဲ့အချိန်မှာဒီကစားမကဒီဘုံမောက်တင်မှာနောက်ထပ်တရားတွေဆက်ရှိဖို့ရှိနေတယ်ဒီချိန်ထဲမှာ United ဟာစေဂျိုသက်လူငယ်ကစားမတစ်ယောက်လည်းဖြစ်တယ်ပြီးခဲ့တဲ့ရာသီမှာ CDA မှာရောဥရောပပြိုင်ပွဲမှာပါခြေစွမ်းပြခဲ့တဲ့ Atlanta ရဲ့တောင်ပန်ကစားမလေးပါသူကတော့ Ivory Coast ရဲ့အသက်16နှစ်အရွယ်တောင်ပန်ကစားမ Ahmed Traoré ပါဒီကစားမလေးကပြီးခဲ့တဲ့ရာသီ Atlanta ရဲ့တကယ်အားကိုးရတဲ့ကစားမလေးဖြစ်တာကြောင့် United က Sancho ရဲ့အရန်plan B ဖြစ်သူတို့သတ်မှတ်ထားတာပါဂါရက်ဘေးကိုလည်းသူတို့ဆုံးရှုံးတလောက်ဖြစ်သွားတဲ့အချိန်ဂျီဒန်ဆန်ချိုရဲ့အနာဂတ်မရေရတဲ့အချိန်မှာအတ္တလန်တာလူငယ်ကစားမကိုသူတို့ခေါ်ကျင်တာပါဒါပေမဲ့အတ္တလန်တာဘက်ကသူတို့ရဲ့လူငယ်ကစားမကိုအနည်းဆုံးပေါင်တန်း40သတ်မှတ်ထားပါတယ်ဆိုတော့အခု Manchester United ကအခု Premier League ပွဲစဉ်တွေပြန်စကန်နေမှာအဓိကကစားမ17ယောက်လောက်ထိလွဲချော်ရပေါ်ရှိနေတယ်အထူးသဖြင့် Crystal Palace နဲ့ Cameron ပွဲမှာ United မှာ Pogba ရဲ့ Fred ရဲ့ Mata ကအခုမှ training စဆင်းနေပြီးခဲ့တဲ့ Monday ကမှစဆင်းတာဒါအပြင် Bruno Fernandes က Sunday ပေါ်တနင်္ဂနွေနေ့မှာစဆင်းထားတဲ့ခါမှာသူတို့ရဲ့ကြံ့ခိုင်မှုအခြေအနေကမရေရမသေးကြပဲ 100% ဖြစ်ဖို့ fit ဖြစ်ဖို့မသေးကြဘူးဒါအပြင် Greenwood ကလည်းဟို England ကိစ္စနဲ့ပတ်သက်လို့သူ့အနေနဲ့လည်းတယောက်တည်းလေ့ကျင့်နေရတဲ့အချိန်အခြားကစားမတွေကလည်းမသေးကြတော့ United ကPalace နဲ့ပွဲမှာပထမကစားမှာ17ယောက်လွဲချော်နိုင်ပွဲရှိတယ်ဆိုပြီးတော့ဒီ Britain ထုတ်မီဒီယာတွေမှာဖော်ပြထားတယ်အခု Jurgen Klopp က Liverpool ကနေထွက်ရင်သူ့ရဲ့အနာဂတ်ကိုသူ့အနေနဲ့ချက်ချင်းဆုံးဖြတ်မှာမဟုတ်ပဲအခွင့်အရေးရရင်တနေ့လောက်ထိသူနားမယ်ဆိုတာက Liverpool နဲ့စာချုပ်တိမချုပ်ဆိုပဲအသင်းကထွက်ခွာဖို့ဆုံးဖြတ်ပြီးဆိုရင်တနစ်တိဘောလုံးလောကကနားမယ်လို့တီးပြထားပြီးလက်လောနေထားရ Liverpool က Jurgen Klopp ကိုကာလရှည်ကြာထိမ့်သိမ်းထားနိုင်တဲ့နီးပြတယောက်ဖြစ်ထားရှိခြင်းတာပါဒါပေမဲ့အခုလောလောဆယ်မှာ Jurgen Klopp အနေနဲ့2024မှာသူ့ရဲ့စာချုပ်သက်တမ်းကုန်ဆုံးတော့မှာဖြစ်လို့အဲ့ဒီစာချုပ်သက်တမ်းကုန်ဆုံးပြီဆိုတော့သူ့အနေနဲ့အသင်းကထွက်ခွာဖို့ကိုသူစဉ်းစားထားတယ်လို့သူပြောထားတယ်။နောက် Liverpool ရဲ့အသစ်ခေါ်ထားတဲ့ Costas ဆိုတဲ့ကစားမက Greek ကိုပြန်ပြီးတော့ Nation League ပွဲသွားကစားဖို့သွားတဲ့အချိန်မှာ COVID ဖြစ်လို့အခု14ရက် GTQ ဝင်နေရတယ်။အခု14ရက်တိနေမှာနေထိုင်နေရတဲ့သူကအခုလောလောဆယ်ပါဟိုတနေ့ကပြန်ပြေးလာလို့အခုဘာဖြစ်လဲဆိုတော့စပြီးတော့လေ့ကျင့်ခန်းစဆင်းပါပြီ။ German club Bayer Leverkusen အသင်းက Arsenal ရဲ့နောက်ခံလူ Sia Klaas နဲ့ကိုခေါ်ဖို့ကြိုးပမ်းလာတယ်။ကြိုးပမ်းမှုမှာသူတို့အနေနဲ့ Euro 10 သန်းနဲ့ကမ်းလှမ်းတယ်။ Arsenal က2018ခုနှစ်ကသူ့ကို Shocker အသင်းကနေအလွတ်ပြောင်းရွှေ့ခြင်းနဲ့ရခဲ့တာပါ။ဆိုတော့ Arsenal ကနွေရာသီမှာထိပ်တန်းဆင်းရှိတဲ့ကစားမတွေကိုခေါ်ယူဖို့လုပ်တဲ့အချိန်မှာဒီပြောင်းရွှေ့ကြီးကလည်းသူတို့အတွက်တစ်စိတ်တစ်ပိုင်းတစ်ခုနဲ့အထောက်ပံ့ဖြစ်လာနိုင်တယ်။ဒီ German media တွေကတော့ Arsenal ဘက်ကတေချာပေါက်ရောင်းချနိုင်ပွဲရှိတယ်ဆိုပြီးတော့ဖော်ပြထားတာပါ။ဒီချိန်ထဲမှာပဲ Sheffield United ကလည်း Arsenal ရဲ့လူငယ်စားမ Folarin Balogun ဆိုတဲ့သက်19နှစ်ပဲရှိတဲ့အဲ့ကစားမလေးကိုခေါ်ဖို့လုပ်နေတယ်။ Sheffield United ကအစောပိုင်းတုန်းက3သန်းနဲ့ကမ်းလှမ်းတယ်ချက်ချင်းပယ်ချလိုက်ပြီးတော့ Arsenal ကအဲ့ကစားမကိုတန်ကြီးသတ်မှတ်ထားတာက15သန်းပါသူတို့ Sheffield အနေနဲ့အဲ့15သန်းပေးနိုင်ရင်သူတို့အနေနဲ့ရောင်းချမယ်လို့ဆိုထားပါတယ်နောက် Atletico Madrid ဟာသူတို့အနေနဲ့ Luis Suarez ကိုမရခဲ့ရင်နောက်ထပ် Plan B အနေနဲ့သူတို့လိုချင်တာက Arsenal တိုက်စစ်မှု Alexander Lacazette ပါ Lacazette ကို Atletico ကဘယ်လောက်လိုချင်လဲဆိုရင် Thomas Partey ကလွဲရင်ကစားမတော်တော်များများနဲ့သူတို့အလိုက်ပေးဖို့လုပ်နေတဲ့အခုလောလောဆယ်မှာ Vitolo ရဲ့ Thomas Lima ရဲ့ဒီကစားမ2ယောက်နဲ့ Lacazette ကိုကန်လန်ထားတယ်ဒါပေမဲ့ Arsenal ဘက်ကစဉ်းစားနေတော့မှရှိတယ်ဒီချိန်ထဲမှာ Lyon ကွင်းလက်ကစားမ Hassan Aouar ကိုတော့ Arsenal သင်းက Euro တန်း40နဲ့ဒုတိယအကြိမ်ကန်လန်တယ်ဆိုပြီးပြင်သစ်သတင်းစာတစ်ခုမှာတော့ဖော်ပြထားတယ်ပထမကြိမ်31တန်းနဲ့ကန်လန်တော့ကပယ်ချမှုကိုနောက်ထပ်တစ်ကြိမ်ကန်လန်မှုပြုလုပ်ခဲ့တာပါအင်္ဂလန်လေဝေးစင်အသင်းရဲ့နီးပြ Gareth Southgate ကတော့ Premier League မှာဘောလုံးပွဲစဉ်တွေကိုသူပြန်ပြီးတော့ကြီးခွင့်ရပါပြီ FA ကဟိုတလုံးကဒီ COVID ကြောင့်ပေးသက်ဒီအကန့်အသတ်မရှိပိုက်ထားသလိုဒီအသင်းရဲ့တာဝန်ရှိသူတွေအဖွဲ့ချုပ်တွေတော်တော်များများနဲ့ဒီ VIP လောက်ကိုတော့မှကွင်းနဲ့ပေးမဝင်တဲ့အချိန်မှာ Gareth Southgate လည်းကြီးခွင့်မရတဲ့အနေထားပါအခုအင်္ဂလန်ဘက်ကဆုံးဖြတ်တာက Gareth Southgate ကိုအခုဒီနေ့ရာသီ Premier League ပွဲစဉ်တွေကစပြီးတော့ပေးသက်တွေလိုပဲသူ့အနေနဲ့တွားရောက်ကြည့်ရှုပြီးကလပ်အသင်းကကစားမတွေကိုတွားရောက်လေ့လာနိုင်တယ်ဆိုပြီးတော့ခွင့်ပြုပေးထားပါတယ်နောက်တစ်ခုကအခု Bayern Munich အသင်းရဲ့တောင်ပန်ကစားမ Kingsley Coman ကလည်း Bundesliga အဖွင့်ပွဲကိုလွဲချော်မှာဖြစ်လို့ Bayern Munich အသင်းနဲ့ချက်ချင်းလေ့ကျင့်ခန်းလဲဆင်းနိုင်မှာမဟုတ်ဘူး
ပါနိုင်မှာမဟုတ်သေးဘူးအဓိက Kingsley Coman ဟာကူးစက်ရောဂါ positive တွေ့ထားတဲ့သူတယောက်နဲ့တွားပြီးဆက်သွယ်ခဲ့မိတဲ့တွေ့ဆုံခဲ့မိတဲ့အတွက်သူကိုယ်တိုင်နေအိမ်မှာ14ရက်နေပြီးတော့ isolation လုပ်နေရတယ် self isolation လုပ်နေရတဲ့အတွက် Bayern Munich ရဲ့အဖွင့်ပွဲကိုလွှဲချော်ပြီးတော့တခြားလေ့ကျင့်ခန်းအစီအစဉ်တွေကိုလည်းသူလွှဲချော်မှာဖြစ်ပါတယ်။နောက် Manchester City ကအသစ်ခေါ်ထားတဲ့တောင်မန်ကစားမ Ferran Torres ကတော့သူ့အနေနဲ့ City ကိုမပြောင်းလာခြင်းမှာ Manchester United ရဲ့ကမ်းလှမ်းမှုကိုရရှိခဲ့တယ်လို့ဆိုခဲ့တယ်။ဒါပေမဲ့အဲ့ဒီကမ်းလှမ်းမှုဟာလုံလောက်တဲ့ငွေကြေးပိုင်းဆိုင်ရာအချက်လက်တွေနဲ့အရန်ကိုကောင်းမွန်ခဲ့ပေမဲ့ဖတ် Guardiola ရဲ့အသင်းGuardiola ကြောင့် Manchester City ကိုသူရွေးချယ်ခဲ့တယ်လို့ပြောခဲ့တယ်။ City ကသူ့ကို9နှစ်စာချုပ်ပေါင်30နဲ့ခေါ်ခဲ့တာပါ။ Koulibaly က Man City ကခေါ်ဖို့လုပ်တဲ့အခါမှာ Napoli နဲ့ Man City ကြားမှာသဘောတူညီမှုရဖို့အရန်ခက်တယ်။ Koulibaly ရဲ့ agent ဖြစ်သူအပြင်နောက် lawyer လို့ခေါ်တဲ့သူ့ရဲ့ဒီရှစ်နေကလည်းအခုဗာပြောလဲဆိုတော့ဒီပြောင်းရွှေ့ကတော့နည်းနည်းတော့ခတ်တယ်ရှုပ်ထွေးတယ်။ဘာကြောင့်လဲနှစ်သိန်းစုံမတွေ့ရတဲ့အတွက်မှာသူတို့တွေခက်ခဲပေမဲ့ဒီဈေးကွက်မပိတ်ခင်အောက်တိုဘာ9ရက်မတိုင်ခင်မှာအပိသက်ဖို့ခွင့်ရေးပို့များတယ်ပြီးသက်သွားနိုင်တယ်ဆိုပြီးသူကပြောထားတယ်ဗျ။နောက်တစ်ခုကအခု Everton အသင်းကအခုကစားမအသစ်တွေကိုခေါ်ထားပြီးတဲ့အချိန်အဓိကကစားမတွေအပြင်တခြားမလိုအပ်တဲ့ကစားမတွေကိုသူတို့ရောင်းချဖို့လုပ်နေတယ်။ဒါ Everton အနေနဲ့လာမယ့်ရာသီသစ်မှာအဓိက clear ထစ်ဖို့ဒီနေ့ရာသီမှာကစားမအသစ်အချို့ကိုဖြည့်တင်းဖို့နဲ့မလိုအပ်တဲ့ကစားမတွေကိုရှင်းထုတ်နေတာပါ။နောက် Juventus ရဲ့နီးပြ Andrea Pirlo ကNapoli ကသာရိုမာကိုမီလစ်ကိုရောင်းချပေးပြီးတာနဲ့သူတို့တွေနဲ့တစ်ဖက်က Edin Dzeko ကိုတေချာပေါက်ရတော့မယ့်အနေထားပါ။ဘာကြောင့်လဲဆိုတော့ Napoli ဘက်ကလည်း confirm လုပ်ထားတယ်။မီလစ်ကရိုမာကိုပြောင်းသွားတာနဲ့ Edin Dzeko ဟာ Juventus ကိုရောက်မယ်လို့ပြောထားပါတယ်။လက်ရှိနေထားရ Juventus အသင်းအနေနဲ့ Douglas Costa ကိုရောင်းချဖို့ transfer list တင်ထားလို့Aaron Ramsey ကိုလည်းရောင်းချဖို့သူတို့စဉ်းစားထားပြီးသားပါ။ဒါအပြင်မလိုအပ်တဲ့အခြားကစားမတွေကိုလည်းထပ်ပြီးရှင်းထုတ်သွားမယ်လို့ Juventus ဘက်ကထုတ်ပြန်ကြေညာထားပြီးဖြစ်ပါတယ်။တစ်ချိန်တည်းမှာပဲအခုလောလောဆယ်မှာ PSG ကသူတို့ရဲ့ superstar Neymar အတွက်ကိုသူတို့အနေနဲ့ fully support လုပ်မယ်လို့ပြောထားပေမဲ့ပြင်သစ်ဘောလုံးဖွဲ့ချုပ်နဲ့ပြင်သစ်လီအဖွဲ့ချုပ်ကတော့Neymar ရဲ့အပြုအမူတွေကိုသဘောမကျဘူးပြစ်ဒဏ်ကာလရှည်ကြာချဖို့ဒီတချို့ report တွေမှာဖော်ပြထားတယ် PSG ဘက်ကတော့ Neymar ရဲ့ပြစ်ဒဏ်အများကြီးမချခံရဖို့ကိုညှော်လင့်နေပြီးတော့ Neymar အတွက်ကိုလည်းသူတို့ဘက်က fully support လုပ်မယ်ဒါပေမဲ့ Marseille ရဲ့နီးပြ Andre Voes ကတော့သူတို့ရဲ့ကစားသမား Alvaro Gonzalez ကလူမျိုးရေးခွဲခြားပြုလုပ်တဲ့ကစားမမဟုတ်ဘူးဆိုပြီးတော့ညှင်းဆိုထားပါတယ်ဒါကလက်ရှိနေထားရနောက်ဆုံးရစိတ်ဝင်စားစရာအားကစားသတင်းပါအခုလိုမျိုးအားကစားသတင်းတွေကိုကြည့်ရှုအားပေးကြတဲ့ဘလုံးချစ်ပြည်သက်တဲ့အားလုံးကိုအထူးပဲကျေးဇူးတင်ရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါဗျ